နာမီနဲ့ဘိုလိုတို့လည်းဒဏ်ရာရရင်တဲ့အဆောင်နှစ်ယောက်ကိုတင်ကာရဲတိုက်ကြီးစီကနေတိမ်တင်းမောလေးနဲ့ပြန်ထွက်လာခဲ့ကြပြီးနာမီတယောက်ကတော့ရန်နာတွေရှာမတွေ့ခဲ့လို့တော့ပွားနေပါတယ်။တစ်ဖက်ကရန်နာတစ်ပင်အဒန်3နားမှာတော့ဖရန်ကီတယောက်တစ်ပင်တွေအကြည့်လွန်ပြီးချော်လဲလို့ရီပလေကထိန်ပေးပြီးပခုံးပေါ်တင်ခေါ်လာခဲ့ပါတယ်။ရိုင်းရန်တွေဟာအဒန်3ကြီးရဲ့အကိုင်းအခက်တွေပေါ်မှာနေထိုင်နေကြတာဖြစ်ပြီးအကိုင်းအခက်တိုင်းမှာလည်းသူတမိုင်းချောင်းနဲ့သူကိုစီရှိကြပါတယ်။တစ်ကိုင်းတစ်ခုထိတ်မှာတော့ဟာယူကန်လို့ခေါ်တဲ့ရွာလေးတစ်ရွာတည်ရှိပြီးတနေ့မှာလျှက်စီးတစ်ခုကြောက်လာခဲ့တာကြောင့်မီးလောင်ခဲ့ပါတယ်။တက်ကိုင်းကြီးကအိုဟောင်းလွန်းတာကြောင့်မိငိမ့်မှုအခက်တွေ့ခဲ့ကြတဲ့အခါအခြားတက်ကိုင်းတွေကိုပါပြီးမဆွဲစေဖို့ရွာလေးနဲ့အတူတက်ကိုင်းကြီးကိုဖျက်တောက်ခဲ့ကြရပါတယ်။ဒါဟာခက်ခဲလာတဲ့ဆုံးဖြတ်ချက်တစ်ခုဖြစ်ခဲ့ပြီးအိုဟောင်းလွန်းနေပြီဖြစ်တဲ့အဒန်3နဲ့အတူအဲဘတ်တိုင်းပြည်အတွက်တော့လျှက်စီးနဲ့မီးဟာအားနည်းချက်တစ်ခုဖြစ်လာပါရဲ့။ပွဲတော်ကြီးကိုနာမီပြန်ရောက်လာတဲ့အခါမှာတော့ဥဆုပ်တယောက်တော်တော်မူးနေပြီးလူဗီနဲ့ဇိုကိုမေးပေမဲ့နာမီကတော့တော်တော်ရှောက်ကြည့်နေကြရလို့ပြန်ဖြေလိုက်ပါတယ်။ဂျာဝူးနဲ့လည်းမိတ်ဆက်ပေးလိုက်ပြီးဂျာဝူးကနာမီကိုလှတယ်လို့ဆိုလို့ဥဆုပ်လည်းနှာဘူးအဖိုးကြီးလို့မူးမူးနဲ့ဆွဆွဲပါရဲ့။ဥဆုပ်ကဂျာဝူးဘလို type ကိုသဘောကျလဲထပ်ပြီးတော့ဂျာဝူးကတခြားစဉ်းစားပြီးသူ့ထက်ကြီးတဲ့မမတွေကိုသဘောကျတယ်ဆိုတော့ဥဆုပ်လည်းခမားထက်ကြီးတဲ့သူမရှိတော့ဘူးထားော်ကခေါင်းကဓာတ်ကိုတွားထိမိပါရဲ့။ဂျာဝူးလည်းချအော်လိုက်ပြီးအကုန်လုံးကလည်းခေါင်းဆောင်ဂျာဝူးခေါင်းကဓာတ်ကိုတွားမထိဖို့အော်ဟစ်ကြပါရဲ့။ဒီအချိန်ငမူးကောင်ဘရုတ်ကဂီတာတီးကရောက်လာခဲ့ပြီးခေါင်းကတော့အောက်ပြုတ်ကျနေပါရဲ့။ဥဆုပ်တော့ပျော်နေတာမူးနေတာမမြင်ဘူးလို့ဂျင်ဘဲကပြောတော့နာမီလဲဒီအဲဘတ်ပြည်ကိုလာဖို့ကသူ့အိမ်မက်ပဲလေလို့ဆိုပါရဲ့။ဥဆုပ်တယောက်ကတော့ဂျာဝူးကောင်းကဓာတ်ကိုဆွဲဖြုတ်နေတဲ့သူကိုစုချေးပေးမဲ့အော်ဟစ်နေပြီးကိုလန်ကလည်းအရက်ခွက်ကိုခိုးတောက်မလို့ပြင်တဲ့အခါဂျိုင်းတယောက်ကတွေ့သွားလို့တားဆီးလိုက်ပါရဲ့။စန်ချီလဲနာမီလုံခြုံရေးလာလို့လာကြည့်နေပြီးဂရက်စ်ပြောင်းနေတာကိုဒီထားမိသွားခဲ့ပါတယ်။တကယ်တော့ဂရက်စ်ကဒဏ်ရာရရတဲ့အဆောင်တွေကိုကုသပေးနေတာဖြစ်ပြီးရတဲ့အဆောင်နှစ်ယောက်လုံးတော်တော်ပြင်းထန်တဲ့အားကြောင့်တပြိုင်နက်ဒဏ်ရာအပြင်းထန်ရတာမို့လို့ဘာပဲဖြစ်ခဲ့ရလဲရိုဒိုကိုမေးပါဝယ်။ရိုဒိုကတော့လိုကီကိုလှုပ်ပေးဖို့တော်သွားရှာတာကိုမပြောရတာကြောင့်ဘာမှမသိဘူးပဲငင်းနေပြီးသူရှူခင်းသွားကြည့်တော့ရတဲ့တကားကြီးပေါက်နေပြီးအဆောင်တွေကိုတွေးခဲ့ရလို့ပြောလိုက်ပါတယ်။ဒါပေမဲ့ချွေးစည်းတွေပြန်နေတဲ့ရိုဒိုကိုဂရက်စ်ကစိုက်ကြည့်နေပြီးအဆောင်တွေကိုနှိုးပြီးမေးမယ်ခေါင်းဆောင်ဂျာဝူးကိုတွားပြောမယ်လုပ်နေတော့ရိုဒိုလည်းမနေတားနေရပြီးအဆောင်နိုးလာမှသူမေးပြီးလာပြန်ပြောရမယ်လို့ဆိုပါတယ်ဂရက်စ်ထွက်သွားပေမဲ့ရိုဒိုကသူလူဗီနဲ့ဇိုပြန်မလာခင်အထိလှုပ်ဝက်ထားပေးရမယ်တွေးနေပြီးသူလည်းအရင်တည်းကလိုကီကိုအခုလိုလွတ်မြောက်စေချင်နေတာပဲလို့တွေးနေခဲ့ပါတယ်ဒါပေမဲ့ရဟဲနဲ့ပုံသူကောင်ကိုလည်းဒီတိုင်းလွတ်ထားလို့မဖြစ်ဘူးတွေးနေရင်းမှာပဲဂရက်စ်ကပစိန်တင်နဲ့ရိုက်ချလိုက်ကအမှန်တိုင်းဖြေဖို့ပြောပါရဲ့တစ်ဖက်ကပင်လေပြန်ကြောင်းတော့မှာတော့ခလေးတွေဟာစော်ကစားနေခဲ့ပြီးအန်ရယ်တွေကတော့သူတို့အနားကိုနီးကပ်လို့လာခဲ့ပါပြီခလေးတွေကလည်း Night of Ghost တွေကိုမြင်တွေ့သွားပြီးအထူးအဆန်းကြည့်နေကြချိန်မှာပဲ Somas ကတော့အပြုံးတစ်ခုကိုပြုံးလိုက်ပါရဲ့ဒီအချိန်မြောက်ကပါကဒဏ်ရာတွေအလူးလဲရချတဲ့လိုကီရှစ်ကိုလူဗီနဲ့ဆိုတို့ကတော့ကိုကင်ဆောင်ကရောက်လာကြပြီဖြစ်ပြီးသူထွက်လာတုန်းကဒီလိုအခြေအနေတွေမဟုတ်ဘူးလို့လူဗီကဆိုပါရဲ့တားရဲ့ကြီးတွေလည်းအကုန်လဲကျတေဆုံးနေပြီးလူဗီကဘာပဲဖြစ်ခဲ့ရလဲလှမ်းအော့မေးနေပေမဲ့လိုကီကတော့တော်တော်မလုပ်ပါဘူးလူဗီကတော့ပါလာပြီးဆိုပြီးခေါ်ဝင်သွားတဲ့အခါဇိုးကတော်တော်သဘောတူထားတာဒီလိုမဟုတ်ဘူးလို့လမ်းပြောလိုက်ပါတယ်လိုကီကဒဏ်ရာလဲအတော်ရထားတာဖြစ်လို့အန်ရယ်မရှိဘူးလွတ်ပေးကြမယ်ဆိုပြီးလူဗီကဇိုးကိုချင်းကျိုးတွေဝိုင်းဖြုတ်ပေးဖို့လှမ်းခေါ်လိုက်ပါတယ်ချင်းကျိုးတွေကစီးပစ်စင်စတုံးတွေဖြစ်လို့လူဗီလည်းပြန်ပြုတ်ကျလာခဲ့ပြီးဇိုးကဒီဂျိုင်းရန်ဘာပြောမလဲအရင်နားထောင်တင်တယ်လို့ဆိုပါတယ်လူဗီကတော့တေတော့မှမလို့အမြန်ကဲကျင်နေပြီးဇိုးကတော့လိုကီအကြောင်းသူကြားထားတဲ့ပြန်အစိုးတွေကြီးဖြစ်လို့အော့စ်အရွယ်အစားလောက်အကောင်ကြီးတဲ့ဒီအကောင်ကြီးတာလွတ်သွားရင်အဲဘက်ပီကြီးတော့ကမဖြစ်ရအောင်သူအရင်စကားပြောကြည့်မယ်လို့ဆိုပါတယ်ဇိုးကအပေါ်ကိုခုန်တက်သွားပြီးလိုကီရဲ့ဘိုက်ကိုကန်ချလိုက်တဲ့အခါလိုကီလည်းပါဇက်ကတွေးတွေအန်ထွက်လာပါတော့တွေးတွေနဲ့ဒဏ်ရာတွေကအစ်စ်တွေမလို့ဟန်ဆောင်နေတာတော့မဟုတ်ဘူးဆိုကဇိုးကလူဗီစီကတော့ကိုလှမ်းတောင်းလိုက်ပါတယ်လိုကီကမင်းတို့ဘာလို့ကြမလို့လဲဆိုကတတိပြန်မေ့သွားပြီးဇိုးလည်းချင်းကျိုးတွေအကုန်ဖြုတ်ပေးမယ်ခြေထောက်ကိုတော့ခြံထားအောင်မယ်လို့ဆိုပါရဲ့လူဗီလည်းသဘောတူလိုက်ပြီးချော်ပါကိုသွားခေါ်လိုက်ရမလားမေးတော့စာကြည့်တက်ကအရန်ဝေးလုံးပြီးပွဲတော်လုံးနေတဲ့ရွာမှာတော့တမားတော်ရှိလောက်မယ်လို့ဇိုးကပြောလိုက်ပါရဲ့ဒါပေမဲ့လေလူကီကိုလှုပ်ပေးနေတာတီသွားကြရင်သူတို့ကန်ထုတ်ခံရလိုက်မယ်ပြောတော့လူဗီကကန်ထုတ်ရင်လည်းခံလိုက်မယ်သူအခုတမားတော်သွားခေါ်လာခဲ့တော့မယ်လို့ဆိုပါရဲ့လူကီနိုးလာရင်အားပြအောင်စားဖို့အသားတွေလည်းလုံမယ်ပြောတော့ဇိုးကဒီမှာတားရဲကောင်တွေရှိနေတာပဲလို့ပြန်ပြောလိုက်ပါရဲ့လူဗီကအဲ့တားရဲကြီးတွေကတငယ်ချင်းတွေမလို့မစားဖို့အော်ဟစ်နေပြီးဇိုးကလည်းအသားကအသားပဲလို့ဆိုပေမဲ့လူဗီကတော့တမားတော်အရင်ရှာမယ်ပြီးရင်တောင်ပေါ်မှာတခုခုအမဲလိုက်မယ်ဆိုကထွက်သွားပါတော့လူဗီထွက်သွားတဲ့အချိန်ကောင်းကင်ဘော်ကတခုခုကြားရတာမြင်လိုက်ရပြီးအဲ့ဒါကတော့ New Giant Warrior Pirates အဖွဲ့ပဲဖြစ်ပါတယ်ကျွန်းတိမ်တွေမရှိတော့တဲ့အစုံတိမ်တင်းမောကအောက်ကိုထိုးကျလာခဲ့တာဖြစ်ပြီးအသေးအတန့်တွေဖြစ်နေကြကလိုကီလွတ်သွားလို့မဖြစ်ဘူးတင်းမောကိုထိန်းချနေအော်ဟစ်နေကြပါတယ်ဒီအချိန်ခိုးလိုက်လာတဲ့ဆန်ဂျီကထွက်လာပြီးဂရက်စ်ကိုသူကယ်ပြီးမဲ့ပြောနေပေမဲ့အောက်ကနေလူဗီကပဲ rubber ball နဲ့ထိန်းပြီးလိုက်ရပါတယ်
ဟာယူဒင်ကသူတို့အချိန်မီရောက်ရတာတော်သေးပြီးဘာပဲလို့လိုကီကိုတော့လှုပ်ပေးလို့မဖြစ်ဘူးရုံလို့မဖြစ်ဘူးလို့ဆိုပါတယ်ရိုဒိုပြပြလိုက်ရလို့အားလုံးတီးပြီးကြပြီဖြစ်ပြီးလိုကီဆိုသူကရက်ဆက်ကြမ်းကြုတ်မိစ္ဆာဆန်လို့သူလိုချင်တာရဖို့တဘာသူကြားကျင်တဲ့စကားတွေနဲ့မြားခေါ်ပြီးကိုတငယ်ချင်းကိုတောင်ပြန်တက်ဝင့်နေတယ်လို့ဆိုပါတယ်ဇိုးကအချိန်နောက်ကျသွားပြီလို့ပြောလိုက်ပြီးရတဲ့တပြိုင်နက်မှာပဲအနောက်မှာရှိနေတဲ့လိုကီတယောက်ကတော့ချင်းချိုးတွေပြုတ်သွားခဲ့ပါပြီအားလုံးကတတိမေးတာလို့ထင်နေခဲ့ကြပေမဲ့လိုကီကတော့ချက်ချင်းမတက်ထားရက်နိုင်နေခဲ့ပြီးသူ့ဘေးကရက်ခနာတူကြီးကိုဆွဲမလိုက်ပါဘူးအကုန်လုံးလက်ထိတ်လန့်နေကြပေမဲ့လိုကီတယောက်ကတော့တတရာရှိမောလိုက်ပါတယ်ဒါလေးကတော့ One Piece episode 1171ဖြစ်ပြီးတော့172ကိုထွက်လာရင်စတင်ပြီးတော့ရမယ်ကျေးဇူးအများကြီးတင်ပါတယ် like လေးတယောက်ချက်နေပေးကြပါအောင် channel လေးကို subscribe လုပ်ပေးကြပါအောင်ကျွန်တော်ကတော့စမှတ်ပါဗျ